ဒါဟာသင်ကွန်ပျူတာတစ်လုံးတိဆောက်ရမှာလိုအပ်တဲ့တခုတည်းသောအခွိယာဖြစ်ပါတယ်။သူကတော့ Star Way U လည်းဖြစ်ပါတယ်။လုပ်ငန်းမစတင်ခင်မှာအသုံးပြုနိုင်မဲ့ကွန်ပျူတာတစ်လုံးကိုတိဆောက်ဖို့လိုအပ်တဲ့အစိတ်ပိုင်းတွေအားလုံးပြည့်ပြည့်စုံစုံရှိမှရှိသေချာစွာစစ်ဆေးပါ。ကျွန်တော်တို့အသုံးပြုမဲ့ပစ္စည်းတွေအတိုင်းမဲ့အတိအကျလိုက်ဝယ်နေရမလို့ပါဘူး။ဒါပေမဲ့သင်ဟာကွန်ပျူတာနဲ့အထီးအထိုင်နေသူတူဆိုရင်တော့ကျွန်တော်တို့ကညွှန်းတဲ့အမျိုးအစားတွေကိုသုံးနာပို့ကောင်းပါတယ်။ တကယ်လိ <S <S ု <S <S ့အတင်ဟာတခြားမျိုးစားအစိတ်ပိုင်းတွေပဲတုံးဖို့ဆုံးဖြတ်ထားရင်တော့မှဘယ်ပစ္စည်းအစိတ်ပိုင်းကိုမှဆိုတတ်သင့်ဘူးကျွန်တော်တို့ရဲ့အခြေခံလုံလောက်မှုတွေကိုအသုံးပြနိုင်ပါလေမစတင်မီပင်းအတွက်အစင်စင်ဖြစ်စေဖို့ကျွန်တော်တို့ရဲ့စစ်စေးမှုဇရာကိုအသုံးပြတင်ပါတယ်ကျွန်တော်တို့ CD ရဲ့ checklist icon ပေါ်မှာနှိပ်လိုက်ပါပင်းရဲ့စစ်စေးမှုဇရာဟာပြည့်ပြည့်စုံပါပြီလားဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့ရဲ့ PC တိဆောက်ရေးညွှန်ကြားချက်တွေကိုစလိုက်ကြရအောင်